edit iPhone ringtone နဲ့ edit လုပ်မယ်ဆိုရင် edit ဒီလုံးလေးကိုပထမဆုံး download ဆွဲရမယ်ပြီးတော့ VN ထဲသွားပြီးတော့ new project ထဲမှာ video တစ်ပုဒ်ကို setting ထဲမှာ 3.81 ဒီမှာเนาะ 3.81 ထားပြီးတော့ video တစ်ပုဒ်ကိုသွားရွေးမယ်ဒါလေးပဲရွေးလိုက်မယ်ခုန video and photo setting ထဲက setting ချိန်ထားတယ်လို့ 3.81 မဟုတ်ဘဲနဲ့ 14.72 တောင်ဖြစ်နေပြီเนาะအဲ့ဒါကို 3.81 ဖြစ်အောင် split split ဆိုတဲ့ကတ်ကြီးနဲ့ကတ်ပြီးတော့တစ်ဖက်ချမ်းကိုဖြတ်မယ် 3.81 second ရောက်အောင် edit လုပ်လိုက်မယ်เนาะ okay ဒီလိုဆို 3.81 second ဖြစ်သွားပြီเนาะပြီးတော့ tap to add music နှိပ်ပြီးတော့ music ထဲမှာ download ဆွဲထားတဲ့ iPhone တစ်လုံးကိုဒီမှာ choose လုပ်လိုက်မယ်ပြီးတော့ပုံတွေအကုန်လုံး5ပုံလိုမယ်ဒီမှာ 0.69 ထားပြီးတော့5ပုံကိုတွားရွေးမယ်5ပုံရွေးပြီးသွားလို့ရှိရင်တွားပြီးတော့ရပြီเนาะဒီလိုတစ်ချင်းနဲ့ပုံတွေနဲ့ငီမငီတွားကြည့်ကြည့်မယ် sorry ဒီဟာလေးတွေကိုအဲ့ဒီ video ရဲ့အတန် video ရဲ့ original အတန်ကိုမလိုချင်ဘူးအဲ့ဒါကိုတူးခိုင်းလိုက်မယ်เนาะဒီလိုဆိုအဆင်ပြေသွားပါပြီပြီးတော့ဒီဟာလေးတွေကို edit လေးလုပ်လိုက်မယ် fx ထဲဝင်ပြီးတော့ edit လုပ်လိုက်မယ်တေးလုံးလေးနဲ့ပုံတွေကိုကြည့်လို့အဆင်ပြေအောင် edit သွားလုပ်လိုက်မယ်ဒီပထမဆုံးဗီဒီယိုတခြားဗီဒီယိုပြောင်းချင်ရင် replay ဆိုတာလေးကိုနှိပ်ပြီးတော့ကိုကြိုက်တဲ့ဗီဒီယိုနဲ့အစားသွားထိုးလို့ရတယ်စောစောကဗီဒီယိုထက်ဒီဗီဒီယိုကပိုအဆင်ပြေမယ်လို့ထင်ပါတယ်ဒီဗီဒီယိုကိုပဲအစားသွားထိုးလိုက်မယ်โอเคဒီမှာအစားသွားထိုးလိုက်ပြီเนาะစောစောတုန်းကဗီဒီယိုပျောက်သွားပြီဒီမှာအစားသွားထိုးလိုက်ပြီပြီးတော့ export လုပ်မယ်100ထိပြည့်သွားတဲ့အချိန်ထိစောင့်မယ်ဒီလိုဆိုရပါပြီဗီဒီယိုတင်တိုင်းအလွယ်တကူသိပြီးတော့အလွယ်တကူကြည့်လို့ရအောင်အာရင်ရဲ့ channel လေးကို like and subscribe လေးနှိပ်ပြီးရင်လည်းအားပေးသွားကြပါ